နိုင်ငံတော်သမ္မတဦးထိန်ကျော်ကဒီကနေ့ပြောကြားတဲ့သူရဲ့နှစ်သက်ကိုနှုတ်ခွန်းဆက်လွှာမှာအခုနှစ်သက်နဲ့နောင်လာမယ့်နှစ်များဟာပုံမမြင်မာတဲ့အဆင့်တစ်ခုစီကိုတက်လှမ်းနိုင်မယ်လို့ပြည်သူများကယုံကြည်လျက်ရှိကြောင်းအခုလိုအောင်မြင်မှုများရရှိစေဖို့နိုင်ငံသူနိုင်ငံသားတွေရဲ့ပူးပေါင်းဆောင်ရွက်မှုများအထူးလိုအပ်ကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။အခုဆိုရင်ဒီနှစ်သက်နဲ့နောင်လာမယ့်နှစ်များဟာကျွန်တော်တို့နိုင်ငံနဲ့ပြည်သူများကိုနိုင်ငံရေးစီးပွားရေးလူမှုရေးနယ်ပယ်သီးသီးမှာပုံမမြင့်မားတဲ့အဆင့်တစ်ခုစီတို့တက်လှမ်းနိုင်စေဖို့အခွင့်အလမ်းများစွာတည်ဆောင်လာမှာဖြစ်ကြောင်းအားလုံးကယုံကြည်စွာဖြင့်မျှော်လင့်ဆောင်စားလျက်ရှိကြလိမ့်မယ်လို့ယုံကြည်ပါတယ်။ဒါပေမဲ့ဒီအခွင့်အလမ်းတွေကိုအထူးရောက်ဆုံးအသုံးချနိုင်ဖို့နဲ့တိုင်းပြည်အတွက်အကောင်းဆုံးအကျိုးရလတ်တွေပေါ်ထွက်လာစေဖို့ကျွန်တော်တို့အစိုးရအဖွဲ့အနေနဲ့မပြတ်သောသတိမလျော်သောလုံလဝရိယနှင့်ကြိုးပမ်းဆောင်ရွက်သွားကြရအောင်မှာဖြစ်ပါတယ်။နှစ်သက်ကူကာလမှာနိုင်ငံသားအများပြည်သူနှစ်ထောင်အားရရှိစေဖို့နိုင်ငံရေးအကျဉ်းသားများနိုင်ငံရေးတက်ကြွလှုပ်ရှားသူများနိုင်ငံရေးနဲ့ဆက်နွယ်ပြီးအမှုရင်ဆိုင်နေကြတဲ့ကျောင်းသားကျောင်းသူများလူမျိုးရေးတွေဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြစ်မှုဆိုင်ရာကျင့်ထုံးဥပဒေများမှာပြဋ္ဌာန်းထားရှိပြီးဖြစ်တဲ့နည်းလမ်းများကိုအသုံးပြုဆောင်ရွက်ခါသူတို့အသီးသီးကြခံနေရတဲ့ပြစ်ဒဏ်များဆွဲဆိုထားတဲ့အမှုတွေကလွတ်မြောက်စေဖို့ဆက်လက်ကြိုးပမ်းဆောင်ရွက်လည်ရှိပါတယ်အဲ့လိုဆောင်ရွက်ဖို့ပြည်သူများရဲ့ပူးပေါင်းပါဝင်မှုဟာပုံမအရေးကြီးကြောင်းထို့ကြောင့်အစိုးရကတိုင်းပြည်အကျိုးအတွက်ရည်ရွယ်ချမှတ်ထားတဲ့မူဝါဒများဖြစ်တဲ့အမျိုးသားညီညွတ်စေရေးပြည်ရင်းငြိမ်းချမ်းရေးဒီမိုကရေစီဖက်ဒရယ်ပြောင်စုဖြစ်ပေါ်မှုကိုရှေးရှုတဲ့ဖွဲ့စည်းပုံအခြေခံဥပဒေတရပေါ်ပေါက်ရင်းနဲ့ပြည်သူအများစုရဲ့လူနေမှုဘဝများတိုးတက်မြန်မာရေးတို့ကိုအကောင့်ထက်ဖို့ဆောင်ရွက်တဲ့နေရာမှာမိမိတို့ကိုရွေးချယ်ပြီးတာဝန်အနှင်းခဲ့တဲ့မဲဆန္ဒရှင်ပြည်သူများကလည်းမိမိတို့နေရာကန္တအသီးသီးကပူးပေါင်းဆောင်ရွက်ခြင်းမိမိတို့ရဲ့ချွေရင်းချက်များကိုဝေဖန်ထောက်ပြခြင်းလှုပ်ဆောင်တင်တာတွေကိုအကြံပြုလမ်းညွှန်ခြင်းစတဲ့နည်းလမ်းတွေနဲ့ဆက်လက်တက်ကြွစွာဝိုင်းဝန်းပါဝင်ပေးကြဖို့အလေးနဲ့ပန်ကြားလိုပါကြောင်းနိုင်ငံတော်သမ္မတဦးထင်ကျော်ကသူ့ရဲ့နှုတ်ခွန်းဆက်စကားမှာထည့်သွင်းပြောကြားခဲ့ပါတယ်။ကျွန်တော်တို့ရဲ့အစိုးရအဖွဲ့အစ်အနေနဲ့နိုင်ငံတော်တာဝန်တွေကိုစတင်ထမ်းဆောင်တဲ့အခါမှာဒေါ်အောင်ဆန်းစုကြည်နဲ့အစိုးရတစ်ဖွဲ့လုံးကိုမြန်မာနိုင်ငံအနေနဲ့ရရကပြည်သူလူထုတွေကတောင်းတောင်းဖြတ်ဖြတ်လိုက်လိုက်လဲလဲကြိုဆိုခဲ့ကြပြီးစတုတီသာကြွေးမွေးခဲ့ကြတာလှုပ်အားဒါနပြုကြတာတွေအတွက်အထူးပဲဝမ်းမြောက်ကျေးဇူးတင်ပြီးအတိမတ်ပြုပါတယ်ဆိုတာကိုပြောကြလိုပါတယ်အားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေ။